วไม่ยากอ๋อลูซีทูเดซีเต้าเดไอ้ซีทูเดซีเต้าเดสุรากะซีว่ามันเนี่ยอารมณ์กับเฟชี่เลยอันนี้เนี่ยเนาะอันนี้เนี่ยเฟชี่เลยเนาะไอ้รอจะมาเราว่าซีทูซีเต้าเต้ามันลูกเป็นเนี่ยคู่ส่วนขึ้นมีในบีเลยเนาะและเมาส์มาเทบาชินีบาบีและเมาส์มาเทบาเนาะปีดอเอากูเทบาเอากูเทบีบาเอามาเทได้กริยาตะคู่ชีเลยอะเราเทบาจะมาเลยมาเทบูเราไม่ตีบูถามว่าจะมาตั้งเงินยี่เนี่ยเทราจะมาด้วยบูเลยอะไรเทบาตรีกันปงจันลีเนี่ยเนาะดิโลมิโอลีชิชีลีเนี่ยเนาะไอ้โลลีกว่าจ้าชิชีลีเนี่ยอะเราเทบาถ้าไม่แม้ถ้าเทได้ดูกะเคลมวยบีดาตะเอ็งเช่บีดาลูมาเทโลเต็นน่ะตะเกลโลอะคู่มามิงลาซองมีเคลมมวยบูตะเอ็งมะเช่บูดีเดคลีมะมวยบูดีเดแม่งมาဆိုလို့ရှင်လက်မောင်းมาထဲ့ပါအရန်အစင်ပြေပါတယ်เนาะဟုတ်ပြီအဲ့လိုလုပ်သွားပါဆေးဝါးမှန်သမျှအားလုံးအဖက်ရှိပါတယ်ပြီးတော့နောက်ထပ်ဇက်လန်းတစ်ခုပြောပြမယ်ကျမတငယ်ချင်းတဲကမိတ်ဆွေတယောက်ပေါ့เนาะအရန်ကြီးမခင်ပါဘူးဒီမိတ်ဆွေကသူတို့လင်မယားယောက်ကပညာတတ်အရန်ခုနှစ်နှစ်ရှစ်နှစ်လောက်ရီးစားဖြစ်ပြီးမှကဲကဲလုပ်ပြီးမှလင်မယားဖြစ်သွားတာကလေးမွေးလာတဲ့ကလေးတွေကအရန်ထူးချွန်တဲ့နိုင်ငံခြားအထီးကိုပညာတော်သင်သွားကြတယ်เนาะအစိုးရ free ပေါ့ထောက်ပံ့တာအဲ့လောက်ထိကောင်းမွန်တဲ့အိမ်ထောင်ကြီးတစ်ခုပညာတတ်ချမ်းသာတဲ့အတိုင်းဝိုင်းတစ်ခုခရရပဲဟုတ်ပြီအဲ့တော့သူတို့ကတယောက်ကိုတယောက်ချစ်ကျင်တာပြီးတော့မှအဲ့လိုဖြစ်လာတယ်ဆိုတော့တရက်မှာနေဘက်ကဧည့်သည်တယောက်ကလာလို့ဒီအမျိုးသားကကားမောင်းပြီးတော့ပို့တာပေါ့အဲ့နေဘက်ကယောက်ျားကကြတော့နည်းနည်းဟိုဟာဝါသနာပါလဲပေါ့ကွာအနိုင်ခံနေသွားခြင်းနဲ့မိမတွေနဲ့ blue play နေခြင်းနဲ့ဆိုလို့ तू လိုက်ပို့တဲ့အခါမှာ तू ကလည်းဟဲ့အောင်ဘာမှမဖြစ်ပါဘူးလာပါဆိုငါနေ့ကိုဧည့်ခံမယ်ဆိုပြီးတယောက်လွတ်ပေးလိုက်တယ်လွတ်ပေးလိုက်တော့အဲ့ဒီကောင်မကြီးကဘလို့လွတ်ပေးလိုက်လဲမသိတော့ဘူးဒီယောက်ျားကတစ်ခါနှစ်ခါသွားပြီးခိုးဆက်ဆံပြီးနောက်ပိုင်းမှာပေါ်တင်ပဲပညာအရန်တော်တဲ့ကလေးကိုလည်းဂယူးမဆိုင်နိုင်တော့ဘူးအရန်ချစ်ခဲ့တဲ့မိန်းမကိုလည်းမယူကျင်တော့ဘူးရှိတဲ့ဥစ္စာကိုလည်းအတူတူရှာခဲ့တဲ့ဒုဒုပေါင်ပဲရှာခဲ့တဲ့စီးစိမ်ဥစ္စာကိုလည်းမလိုကျင်တော့ဘူးကားတစ်စီးပဲမောင်းထွက်သွားပြီးအဲ့မိန်းမကကောက်ပါအောင်လိုက်သွားတော့တာအလောက်အဖြစ်နဲ့ကြုံတဲ့အမျိုးသမီးတယောက်ရဲ့အဖြစ်ကိုကျွန်မပြောပြမယ်ဘလို့ဘာကြောင့်အဲ့လိုဖြစ်တယ်လဲဆိုရင်သူကနောက်ပိုင်းမှာကြာတော့ကိုယောက်ျားကိုကိုပြန်ခေါ်ယူမယ်ဆိုပြီးသွားတဲ့အခါမှာသူတို့စုံစမ်းတာပေါ့ကွာစုံစမ်းပြီးရောက်သွားတဲ့အခါမှာသူတို့အိမ်ကိုဝင်လို့ဝင်သွားမှန်းတော့မတိလောက်အောင်ကိုဂရင်ပေါ်မှာကိစ္စပြန်သုံးလုံးချွတ်ပြီးတော့ blue play ကောင်မကသူ့အပေါ်ကနေထပ်ပြီးတော့အမျိုးမျိုးလှုပ်ပေးနေတယ်အဲ့ဒီတော့ကျမအခုတစ်ခုပြောမယ်အဲ့လိုဖြစ်စဉ်မျိုးမဖြစ်အောင်လို့ကျမတို့မိန်းမတွေကဘာတွေကိုဝန်ဆောင်မှုလုပ်ထားတဲ့တယ်လဲဆိုရင်ကျမကိုကျမထည့်ပြောမယ်နော်ကျမကအရန်ကျမထက်အရန်ကျမတို့မျိုးရိုးထက်အများကြီးချမ်းသာတဲ့ယောက်ျားတယောက်ကိုရထားတာကျမယောက်ျားကရွှေတောင်ကုမ္ပဏီရဲ့တဝင်းခွဲညီပါเนาะဥက္ကဋ္ဌရဲ့ညီပါเนาะဟိုအရန်ချမ်းသာတဲ့မျိုးနွယ်တွေရပါเนาะအဲ့လိုချမ်းသာတဲ့ယောက်ျားကိုရပြီဆိုလို့ရှိရင်ငါဘာလုပ်တင်တယ်လဲငါဘာစူးစမ်းတင်တယ်လဲလို့တွေးပါမင်းကိုလက်ထပ်စာချုပ်မှာလက်ထပ်ပြီးတာနဲ့သူ့ကရင်ပေါ်ရောက်ပြီးသူစော်ကားတာကိုမင်းခံလိုက်တာနဲ့မင်းကဒီယောက်ျားကိုရာတက်ပံပိုင်သွားပြီလို့မတွက်နဲ့မားမယ်နော်တခြားရင်ခွင်ကိုအချိန်မရွေးရောက်သွားနိုင်တယ်တကယ်လို့မင်းဒီကရင်ပေါ်မှာအသုံးမချခဲ့ဘူးဆိုရင်ဘလို့အသုံးချအောင်နေမလဲတခုရေတန့်ရှင်းရေးနေမယ်ပါဇက်မနှံစေနဲ့အဓိကဒုတိယနားမနှံစေနဲ့သုံးအောက်ပေါက်မနှံစေနဲ့နော်ပိုးမွားတွေမရှိစေနဲ့တတ်တတ်ရရသူမီးထိုးကြည့်လောက်အောင်ကိုခံစားလောက်ခံစားလို့ရအောင်ကို feeling ထွက်လာလောက်အောင်ကိုမင်းတန့်ရှင်းရေးလက်လက်ပပလေးလှုပ်ထားရမယ်ဟုတ်ပြီနော်အဲ့လိုလှုပ်ထားပြီးတော့သူနဲ့နေတဲ့အခါကျလည်းချင်းတပင်တိုင်းကြက်မအနေနဲ့နေရမယ်ကြက်နော်မြစ်ရှက်နေရင်မြစ်ကလေးမှာမြစ်တယောက်ထဲကြံရိတ်ခဲ့မယ်ဘာဖြစ်လို့ခုနအတွဲကသူမိမကိုမယူတော့ဘဲနဲ့ဟိုမိဟိုမကောင်းတဲ့မကောင်းတာလှုပ်ရှားတဲ့အမျိုးသမီးတယောက်နဲ့လိုက်သွားပြီးကောက်ကောက်ပါအောင်ဆွဲလန်းသွားတာလဲဆိုလို့ရှိရင်ဘာကြောင့်လဲမင်းမလှုပ်ပေးနိုင်တာကိုဟိုကောင်မကလှုပ်ပေးလိုက်လို့ဆွဲလန်းသွားတာလေဒါလောက်ရှင်းတာမရှိဘူးအဲ့တော့ကျမတို့ကဘာလုပ်ရမလဲအဲ့လိုအခကြေးငွေနဲ့လက်ခံပြီးနေနိုင်ပေးနိုင်တဲ့ကောင်မလေးတွေကဘာလုပ်တယ်လဲစဉ်းစားဟမ်ပစံပေးပြီးတော့မြို့လောက်ပါတဲ့ဆွေတွေမှာလာဖြဲထားအဲ့လိုလားမဟုတ်ဘူးနော်ကိုကိုဘာလုပ်ပေးရမလဲကိုကိုရေဘာလုပ်ပေးရမလဲစုပ်ပေးရမလားဘလို့အကုန်လုံးလုပ်ပေးရမယ်နော်လုပ်ပေးရမယ်အပေါ်ကနေစောင့်တင်စောင့်ပေးရမယ်နော်အကုန်လုံးလုပ်ပေးရမယ်စုပ်ရမယ်ယွန်းတလားယွန်းရင်မင်းတယောက်တည်းကြံရိတ်ခဲ့မယ်မင်းယောက်ျားကိုမင်းယွန်းတယ်ဆိုလို့ရှိရင်နင်းမမှန်ဘူးပဲအဲ့ဒါဆိုရင်သူနည်းကိုဘယ်အနေထားဘယ်လို feeling မျိုးနဲ့မင်းကိုလာနေရမလဲအနေထားမရှိဘူးဝတ္တရားမရှိဘူးနော်အဲ့တော့ကျမတို့ဘာလုပ်ရမလဲတန့်ရှင်းရမယ်တန့်ရှင်းပြီးရင်ခရင်မမှာကြက်မအတိုင်းနေရမယ်ကြက်ကြီးစားကြက်ကိုရဲ့ယောက်ျားရဲ့ကြက်ဖြတ်မဲ့ sexy အတန်းအဆနော်အတန်းအဆကိုကျင့်ရမယ်ခိုးခိုးပြီးတော့မှ Google မှာရှာကြည့်လိုက်မသိရင်ကျမကိုမေးကျမပို့ပေးမယ်နော်ဘလို့နေရမလဲဘလို့အတန်းမျိုးထမ်းမလဲအမလေးအမလေးလို့ပြောရတယ်အင်းအင်းအန်းအန်းဆိုတော့ဘလို့អော်ရမလဲဆိုတော့ရှိတယ်အမလေးနားတယ်နားတယ်ဆိုလို့ရှင်သေးပြီးအဲ့ကလေးမှမကြဘူးမင်းတယောက်တည်းနေရခဲ့ရမယ်နော်မင်းယောက်ျားကတခြားကလေးမှရောက်သွားမယ်
เนาะเนมตีโลดาไอ้တော့กูก็กูอยากจ้างเนี่ยแหละดีอยากจ้างเนี่ยแหละยาตะปันป้องจินเนี่ยตู้กูแลมาผ่องเปลี่ยนซีฉินบุกูแลไปสะหมูชื่ออ่ะมั้ยอะต้องจ้างมั้ยกูฉิดะอยากจ้างด่าบ่ตะคู่တော့ชื่อด่าบ่กูก็ไม่ชาจ้วยบุสูรุษิเนาะ sorry เว้ย i am sorry เว้ยดอกเตอร์ท้าโดเลย sorry เว้ยกูอ่ะซี้ไส้อุษาอายยาเลยอยากจ้างโหดีอยากจ้างโหอยู่ไล่แต่คามาอมวยดิอ่ําๆยาสวายาเลยเนาะพี่တော့ตู้กูก็เลิกจ้วยเดเนาะอะท่ากูเบ้เดအကုံလုံးကိုကျမကိုတကယ်မိဖုရားနေရာမှာသူကျမကိုပို့နိုင်တယ်အဲ့လိုယောက်ျားမျိုးကိုရတယ်ဆိုတော့ကျမကဆွတ်ဆွတ်တမဖြစ်တော့ချုပ်ပြီးတော့မှအစွမ်းကုန်လုပ်ပေးတယ်ဘာမဆိုနော်ကျင်းနဲ့လောက်အောင်ကျမတို့ကတဲ့င်းမလေခြေရိုးတာမခိုင်ဘူးဆိုလို့ရှိရင်တခါတည်းကတဲ့မှာကျိုးသွားအောင်ကိုကျမတို့နှစ်ယောက်ကအပေးယူမြတယ်ကျမတတိရှိရှိနဲ့သူ့ကိုခေါ်ဆောင်တယ်တွဲတယ်လက်တွဲတယ်သူ့ကိုအဲ့ဒါကြောင့်ကျမယောက်ျားခကြီးမထွက်လောက်နိုင်အောင်ကိုကျမကိုဆွဲလန်းသွားတာနော်အဲ့ဒါလိုအပ်တယ်နော်ကျမတွေတော့ရှာဥပမာယောက်ျားတွေကခိုးစားတဲ့အမျိုးပါနောက်ဆုံးသူကျမကိုတော့